င်္ဂလာပါရှင်ကျမကတော့ချူချူဆက်မဒီပီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ AR တိုင်းမဥပီမြို့မှာအတ္တမစစ်သားစုဆောင်ခံရတဲ့လူငယ်16ယောက်ကိုစစ်ကောင်စီတပ်ကဩဂုတ်လ30ရက်နေ့ကပသိမ်တိုင်းစစ်ဌာနချုပ်ကိုပို့လိုက်တယ်လို့ဒေသခံတွေနဲ့စစ်ကောင်စီတပ်နဲ့နှိစက်သူတွေစီကသိရပါတယ်စစ်သားစုဆောင်ခံရတဲ့လူငယ်16ယောက်ဟာမအူဝေမြို့အမှတ်12ရပ်ကွက်ကလူငယ်တွေဖြစ်ပြီးဩဂုတ်လ18ရက်19ရက်နဲ့21ရက်တွေမှာစစ်မှုထမ်းဖို့စစ်ကောင်စီတပ်နဲ့အုပ်ချုပ်ရေးမှူးတွေပူးပေါင်းပြီးအထမစစ်သားစုဆောင်ခံရတာလို့ဆိုပါတယ်လူငယ်တွေကိုဆင့်ခေါ်တာမဲနှိုက်တာမဟုတ်ပဲစစ်မှုထမ်းဥပဒေနဲ့ခေါ်တယ်ပြောပြီးအိမ်ပေါ်အထိတက်ဆွဲတာကြောင့်ရပ်ကွက်ထဲမှာ3ရက်အတွင်းလူငယ်16ယောက်အတင်းအဓမ္မစစ်သားစုဆောင်ခံရတာလို့ရက်ကွက်နေပြည်သူတယောက်ကပြောပါတယ်အမှတ်12ရက်ကွက်ပေါ်တော်မူဖျားနီးမှရှိတဲ့လူငယ်16ယောက်ကိုစစ်မှုထမ်းဥပဒေနဲ့စုဆောင်ခံရတာဖြစ်ပြီးဩဂုတ်လ30ရက်နေ့ကပသိမ်မြို့ကိုခေါ်သွားကစစ်ကောင်စီကစစ်အင်အားတိုးချဲ့ဖို့ဦးတည်လုပ်နေတာတွေ့လာရတယ်လို့စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့နဲ့နှိစက်သူတယောက်ကပြောပါတယ်မအူဝေမြို့နယ်မှာစစ်ကောင်စီတပ်ကအဓမ္မစစ်သားစုဆောင်နေတာကြောင့်တိတ်ရှောင်တဲ့လူငယ်တွေများလာတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဒီရက်ပိုင်းအတွင်းအရက်ဝတ်တွေဝတ်ဆင်ပြီးအစည်းကားတွေအသုံးပြုကာစစ်မှုထမ်းဖို့အတင်းအဓမ္မလိုက်လံဖန်စီတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေစီကသိရပါတယ်ရှင်တအန်တက် TNLA ကိုတရုတ်ကချက်ချင်းအပြည့်ရဖို့စပေးဖို့ဖိအားပေးလာပါတယ်ကချင်ပြည်နယ်မိုးမောက်မှာစစ်တပ်ကတံပြန်ထိုးစစ်ဆင်နေတယ်လို့ရခိုင်မှာတော့တန်တွဲနဲ့မောင်တော်မှာတိုက်ပွဲတွေပြင်းထန်နေတဲ့တပတ်တာစစ်ရေးအခြေအနေတွေကိုစိုးသူအောင်ကတင်ပြပေးသွားမှာပါရှင်။မင်္ဂလာပါဒီကနေ့ဩဂတ်စ်လ30ရက်ဟာဆရာနာသိမ်းမှု1308ရက်ပြည့်ဖြစ်ပါတယ်။ဒီတပတ်ရဲ့ထူးခြားသတင်းတွေကတော့ရခိုင်ကမောင်ရွှေလေးနောင်ချိုကတောင်ခမ်းနဲ့အတူတရုတ်ကအပြည့်ရဖို့ဖိအားပေးလာတယ်ဆိုတဲ့အကြောင်းတွေပဲဖြစ်ပါတယ်။ဆက်လက်ပြီးသတင်းအချင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်။ဒီတပတ်ရဲ့ထူးခြားသတင်းကတော့တန်တက် TNL ကိုတရုတ်ကနေပြီးတော့ချက်ချင်းအပြစ်ရဖို့စပေးဖို့ဖိအားပေးလာတာဖြစ်ပါတယ်။ဒီစာထဲမှာတကယ်လို့သာအပြစ်မရရင်တရုတ်ကကြောက်ရွံ့ကြိုးနုံနဲ့ဆုံးမသွန်သင်တဲ့နိလန့်တွေကိုပုံမူလှုပ်ဆောင်မှာဖြစ်တယ်လို့ဖော်ပြထားပါတယ်။ TNL အနေနဲ့တိုက်ပွဲတွေကိုချက်ချင်းရပ်ပြီးမြန်မာနိုင်ငံမြောက်ပိုင်းနဲ့တရုတ်မြန်မာနယ်စပ်ဒေသကိုတည်ငြိမ်ရေးထိန်းသိမ်းဖို့တရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်ဖို့မျှော်လင့်တယ်လို့ဆိုပါတယ်။အဲ့စာကိုတရုတ်နိုင်ငံရဲ့ရွှေလီမြို့ကနိုင်ငံတော်လုံခြုံရေးကော်မတီကပေးပို့ခဲ့တာလို့တန်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSRF TNL ရဲ့အထွေထွေအတွင်ရင်မူဗိုလ်ချုပ်တာဘုံကျော်က DVB သတင်းဌာနကိုအတည်ပြုပါတယ်။ဒါကြောင့်ပဲအခုကိစ္စနဲ့ပတ်သက်လို့တုံ့ပြန်ချက်ကိုစောင့်ကြည့်ရင်းရှမ်းမြောက်ကချင်ရခိုင်နဲ့ကရင်ကသတင်းအချင်းနေစီတွားရအောင်ပါ။ပထမအဆုံးရှမ်းမြောက်ကသတင်းကိုတင်ဆက်ချင်ပါတယ်။ရှမ်းပြည်မြောက်ပိုင်းနောင်ချိုမြို့နယ်တောင်ခမ်းကျေးရွာကစစ်တပ်ရဲ့အမြောင်စခန်းနှစ်ခုဖြစ်တဲ့အာမတ406နဲ့အာမတ206ကိုဩဂတ်စ်လ28ရက်မှာသိမ်းပိုက်နိုင်ပြီလို့ TNL ကဩဂတ်စ်လ29ရက်မှာထုတ်ပြန်ပါတယ်။ဒါအတူပဲတောင်ခမ်းရွာမှာပဲမဆခ902နဲ့အာမတ354ပြီးတော့မကြီးရရွာဖုံးကြောင်းနာမှာတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ဆိုပါတယ်။တောင်ခမ်းမှာစစ်ကောင်စီတပ်ရဲ့တပ်မကိုကိုလောက်ခန်းတပ်တချို့လည်းပါဝင်တိုက်ခိုက်နေပြီးပြီးခဲ့တဲ့ရက်ပိုင်းကစလို့ပြင်းဦးလွင်ကနေပြီးတော့လက်နက်ကြီးပစ်ကူတွေပေးနေရကြအောင်မြေပြင်ရင်းမြစ်တွေကလည်းပြောကြပါတယ်။ဒါအပြင်ရှမ်းပြည်တောင်ပိုင်းရက်ဆောင်မြို့နယ်ကြောက်ကူကနေပြီးတော့လည်းနောင်ချိုမြို့နယ်တဲကိုစစ်အင်အားတွေဖြည့်တင်းပြီးတော့ထိုးစစ်ဆင်တာကြောင့်နှစ်ဖက်တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ TNL ကထုတ်ပြန်ပါတယ်။နောက်ဆက်တွဲအနေနဲ့ကတော့ရက်ဆောင်ကြောက်ကူဘက်မှာတိုက်ပွဲဖြစ်နေတယ်လို့စီဆိုင်မှာလည်းစစ်ရေးသိမ်းမာနေတာကြောင့်ရှမ်းတောင်အထက်ကိုစစ်မီးတွေကူးဆက်လာမှာကိုတောင်ကြီးဒေသခံတွေကစိုးရိမ်နေကြကြောင်းဒေသတွင်းသတင်းဌာနတွေမှာဖော်ပြပါဗျ။ဒါပေမဲ့တောင်ကြီးဟာရက်ဆောင်နဲ့ဆိုလို့ရှိလို့ရှိရင်မိုင်50နီးပါးကွာဝေးတယ်လို့ကြောက်ကူနဲ့ဆိုလို့ရှိရင်တော့မိုင်60ကျော်ကွာဝေးတာဖြစ်ပါတယ်။တစ်ဆက်တည်းပဲကချင်သတင်းအချင်းဘက်ကိုလည်းတွားရအောင်ပါ။ကချင်မှာတော့ပြည်နယ်ရဲ့တောင်ပိုင်းဖြစ်တဲ့ဗမော်စစ်မျက်နှာမှာတိုက်ပွဲတွေဆက်ရှိနေတာပါ။အကြောင်းကတော့မိုးမောက်ခမရ439ကိုလက်လွတ်လိုက်ရတဲ့စစ်တပ်ကဩဂတ်စ်လနှောင်းပိုင်းကစလို့တံပြန်ထိုးစစ်ဆင်နေတာကြောင့်ဖြစ်ပါတယ်စစ်တပ်ကစစ်အင်အား400လောက်ပို့ပြီးမိုးမောက်ဘက်ကိုစစ်ကြောင်း3ကြောင်းနဲ့ထိုးစစ်ဆင်နေတဲ့အပြင် KIA ကဂျားဖြတ်တိုက်ဖို့ခတ်အောင်၄ကြောင်းကနေလဲပြင်းပြင်းထန်ထန်တိုက်ခိုက်နေတယ်လို့ဒေသတွင်းသတင်းဌာနတွေမှာဖော်ပြပါတယ်ခမရ601နဲ့ခမရ319တပ်တွေရှိတဲ့မန်စီဘက်မှာလဲ
ပမောကနေပြီးတော့စစ်ကြောင်းထိုးလာလို့ကောင်းကြရန်ကြေးရွာနာမှာတိုက်ပွဲဖြစ်ပွားခဲ့သေးတယ်လို့သိရပါတယ်။ကချင်လူလိုက်တမရော်ကရင်အနေနဲ့ကတော့ကချင်နဲ့စကိုင်းအစကတီချိုင်အင်းတော်နဲ့တချို့နေရာတွေမှာလည်းပါဝင်တိုက်ခိုက်နေကြောင်းဒေသခံတွေကပြောကြပါတယ်ခင်ဗျာ။အခုတော့ရခိုင်သတင်းအကျဉ်းကိုတွားရအောင်ပါ။ ရခိုင်ပြည်နယ်ရဲ့မြို့နယ်အတော်များများကိုထိန်းချုပ်ထားတဲ့အရခတတော်အေအေကတော့မောင်တော်မြို့နယ်၊တန်တွဲမြို့နယ်နဲ့ဂွားမြို့နယ်တွေမှာအဓိကတိုက်ပွဲဆက်ဖြစ်နေကြောင်း August လ 29ရက်ကထုတ်ပြန်ထားတာပါ။ထုတ်ပြန်ချက်ထဲမှာမိမိတို့ထပ်မံသိမ့်ပိုက်ထားတဲ့မောင်တော်မြို့ဆိုပြီးတော့တုံ့နှုံထားတဲ့အတွက်မောင်တော်ကိုသိမ့်ပိုက်လိုက်ပြီလို့ယူဆရပါတယ်။ဒါပေမဲ့မြို့ထဲမှာအစုလိုက်ထွက်ပြေးကြတဲ့စစ်ကောင်စီလက်အောက်ခံတပ်တွေကိုရှင်းလင်းနေကြောင်းနဲ့မောင်တော်မြို့ပြင်မှာရှိတဲ့နခခန့်က မြို့တကြီးစခန်းကိုလည်းတိုက်ခိုက်နေကြောင်းဆိုပါတယ်။ဒါအတူပဲလူသားဒိုင်းအကဖြစ်ဖန်စီခေါ်ဆောင်ခံရရတဲ့ဒေသခံ2600နီးပါးကိုလည်းကယ်ထုတ်နိုင်ကြောင်းထုတ်ပြန်ချက်မှာပါရှိပါတယ်။နောက်ပြီးတော့တန်တွဲပတ်မှာတော့နောက်ဆုံးကြံတဲ့မောင်ရွှေလေးရေတက်ကြပြီဆိုပြီးတော့အေအေနဲ့နီးစပ်တဲ့သူတို့ကသတင်းဌာနတွေကိုအတည်ပြုထားပါတယ်။ဒါပေမဲ့အဲ့လိုသတင်းထွက်ပြီးနောက်ပိုင်း August လ29ရက်ထုတ်ပြန်ချက်ထဲမှာတော့စစ်တပ်ကစစ်သင်္ဘောတွေကိုထပ်ဖြည့်ပြီး ကြီးရေလေပေါင်းပြီးတော့ခုခံနေသလိုအာရခတတော်ကလည်းအဆက်မပြတ်ထိုးစစ်ဆင်နေကြောင်းဆိုပါတယ်။အဲ့ဒါနဲ့ဆက်ဆက်ပြီးဂွားမြို့နယ်ထဲမှာလည်းတိုက်ပွဲတွေပြင်းထန်နေတာကြောင့်ဂွားမြို့ကန်ထောက်ဝကျော်လောက်ကတော့ AR တိုင်းဘက်ကိုကြိုတင်စစ်ဆောင်နေကြပြီလို့သိရပါတယ်။အခုအလဲကြတာကတော့ကရင်သတင်းအကျဉ်းပါ။ကရင်ဘက်မှာတော့အောင်စရာစစ်ကြောင်းဟာသုံးလဝန်းကျင်ကြာတဲ့အထိဒေါနာတောင်ကိုမထိုးဖောက်နိုင်ဘဲနဲ့တပ်ပြန်ဆုတ်သွားခဲ့ရတာပါ။အဲ့ဒီနောက်ပိုင်းမှာတော့မြန်မာထိုင်းနယ်စပ်က မြဝတီမြို့မှာစစ်ကောင်စီတပ်ကတိုက်ရင်အားဖြည့်သိမ်းနေပြီးစစ်ရေးပြင့်နေတယ်လို့မြို့ကန်တွေကပြောပါတယ်။စစ်တပ်နဲ့နီးစပ်သူတယောက်ကတော့မြို့သိမ်းတိုက်ပွဲထပ်မဖြစ်အောင် BGF နဲ့ပေါင်းပြီးလုံခြုံရေးယူပေးတာလို့ပြောပါတယ်။တဖက်မှာလည်း၄ကီကွန်မြို့နားမှာရှိတဲ့ဆွေတော်ဂုံးကိုပူပေါင်းတပ်တွေကဝိုင်းပိတ်ထားတဲ့အခြေအနေလို့မြေပြင်သတင်းတောက်ကပြောပါတယ်။ဒါနဲ့အတူပဲမွန်ကရင်နယ်စပ်မှာရှိတဲ့တန်ဖြူစရက်ဖျားသုံးစုလမ်းပေါ်က အနံ့ကွင်းပြူကနဲ့တပ်စခန်းတချို့ကိုတော်လိုင်းပူပေါင်းတပ်တွေကဝိုင်းပတ်ထိုးစစ်ဆင်နေတယ်လို့သိရပါတယ်။အခုတင်ပြခဲ့တာတွေက DVB ကစူးစီးရရှိထားတဲ့လောက်ပဲဖြစ်ပြီးဒေသအခြေစိုက်သတင်းဌာနတွေဒေသခံတွေနဲ့ထုတ်ပြန်ချက်တွေကိုကိုးကားထားတာဖြစ်ပြီးသက်ဆိုင်ရာအဖွဲ့အစည်းတွေရဲ့ထုတ်ပြန်ချက်ကပဲအတည်ဖြစ်ပါတယ်။နောက်ဆက်တွဲသတင်းတွေကိုတော့ DVB ရဲ့ website Facebook နဲ့YouTube channel တွေမှာအချိန်နဲ့သတင်းကြီးပေါ်ပြပေးနေပါတယ်ခင်ဗျာ။ GBP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချူချူဆမ်းပါ။ကျေးဇူးတင်ပါတယ်ရှင်။